အရင်ကဒီနေရာမှာဂျုံနဲ့စပါးပဲစိုက်ခဲ့ကြတာဒေသခံအများစုကလည်းငါးဖမ်းတာတို့ကနန်းဖမ်းတာတို့ပြီးတော့ဟင်းနုတွေခူးတာလောက်နေပဲအသက်မွေးကြရတယ်အခြေအနေကတော်တော်လေးကိုဆင်းရဲကြတာပေါ့ကျွန်တော်ကတော့နားနားနေမနေပါဘူးဒီတဝိုက်ကတောင်ကုန်းတွေနဲ့ရေပြင်တွေကိုရက်တက်ပတ်နှစ်ပတ်လောက်လှည့်ပတ်ကြည့်ပြီးမြေပုံအသေးစိတ်တစ်ခုကိုအရင်ဆွဲလိုက်တယ်ပြီးတာနဲ့တောင်ပိုင်းကနေကားစီးလိုက်နဲ့ပိန်းဦးမျိုးတွေကိုတဲလာခိုင်းလိုက်တာပေါ့အကိုကြီးဒါကြီးကစားလို့ရလို့လားစားလို့ရယုံတင်ဘဲကမလဲဒါကအတိကအစားစားတော့ဖြစ်ဦးမှာကျွန်တော်ကိုယ်တိုင်ဦးစီးပြီးကျွန်တော်ဆွဲထားတဲ့မြေပုံတိုင်းအမြင့်ပိုင်းကုန်းမြေတွေမှာမြင်းကြီးခိုင်းတယ်ပြီးတော့ပိန်းဦးတွေကိုစိုက်ခိုင်းတာပေါ့ရေမြောင်းတွေလည်းတူးခိုင်းတယ်မီးနဲ့လည်းအလုပ်လုပ်ရတယ်အရင်တုန်းကစစ်မြေပြင်မှာရန်သူရိတ်ခါကိုဖျက်တောက်ဖို့တုံးခဲ့တဲ့ကျွန်တော်အုံနောက်ကိုအခုတော့ဒီမြေရိုင်းတွေကိုဘယ်လိုအောင်နိုင်မလဲဆိုတဲ့နေရာမှာပဲတုံးနေတော့တယ်ဆဆချင်းတော့ရွာသားတွေကကျွန်တော်ကိုအယူတယောက်လိုကြည့်ခဲ့ကြတာပေါ့ကျိန်စာတင်နေတဲ့ဒီမြေရိုင်းမှာဗာတိနံမှာထွက်လာမှာမဟုတ်ဘူးလို့သူတို့ကယုံကြည်နေကြတာလေမြို့တော်မှာတော့ကျွန်တော်အကြောင်းသတင်းတွေကမပြတ်ဘူးဟေးမင်းကြားပြီးပြီလားစစ်တင်နာပတိချုပ်ရှောင်းကျူးကသူ့ဇာတိမှာနေတိုင်းရွှွန့်ကစားနေတယ်လေကွာဟာရွှွန့်ကစားရဲဟုတ်လားအဲ့ဒါကိုအစွမ်းစားတွေကိုဖုံးကွယ်ထားတယ်လို့ခေါ်တာကွာသူ့လက်အောက်ကစစ်တီတော်3သိန်းကအခုထိသူ့ကိုမျှော်နေကြတော့မယ်ဒါပေမဲ့ဒီတစ်ခါတော့ဘရင်ကြီးလောက်တာနည်းနည်းလွန်သွားတယ်စစ်တီတွေရဲ့စိတ်တက်ကိုထိခိုက်ကုန်တော့မှာပဲဒီစကားတွေကလီရှန်ရဲ့နားတဲ့ကိုလည်းရောက်သွားတာပေါ့သူကျွန်တော်နောက်ကိုလွတ်ထားတဲ့သူရှိုးတွေစီကသတင်းတွေကလည်းနေ့တိုင်းပို့ပြီးတော့ထူးဆန်းနေတယ်ဒီနေ့ပြစ်မှတ်ကမြေရိုင်း3ဧကကိုထပ်တိုးစိုက်ပျိုးပြန်ပြီးမြေအောက်ရေတွေပြန်မတက်အောင်ဘယ်လိုလုပ်ရမလဲဆိုတာကိုရွာသားတွေနဲ့ဆွေးနွေးနေတယ်ဒီနေ့တော့အစေခံအိုကြီးတွေကိုခေါ်ပြီးရေထဲကပိုးမတွေကိုဖမ်းနေတယ်မြေစီတော်ကောင်းအောင်လုပ်ဖို့တဲ့ဒီနေ့တော့ပိန်းဦးဆိုတဲ့တီးနှံကိုအောင်အောင်မြင်မြင်စိုက်နိုင်သွားပြီလေကွင်းထဲမှာပဲစပွဲတောက်ပွဲလုပ်ပြီးမူပြီးအိပ်ပျော်သွားတယ်လီရှန်ကဒီသတင်းတွေကိုကြည့်ပြီးမျက်မှောင်တွေပိုကျုပ်လာတာပေါ့စစ်တီ3သိန်းကိုအုပ်ချုပ်ပြီးစစ်မြေပြင်မှာသွေးချောင်းစီအောင်တိုက်ခဲ့တဲ့သူကဒီလိုမျိုးလေသမားဘဝနဲ့တင်ကျင်းနေမယ်ဆိုတာကိုသူလုံးဝမယုံဘူးဒါဟာဟန်ဆောင်မှုပဲသူလူထုရဲ့ထောက်ခံမှုကိုတင်းကျုံယူနေတာပဲရွမ်းမှုကဆင်းရဲပေမဲ့နေရာကအချက်ချကြတယ်တိုက်ဖို့ခတ်ပြီးခုခံဖို့လွယ်တယ်ရှောင်းကျူးကအဲ့ဒီမှာအခြေစိုက်စခန်းတိစောက်နေတာလားလီရှန်ကတော့အဲ့ဒီတိုင်းပဲထင်နေခဲ့တယ်အဲ့ဒါကြောင့်သူကဂယုစိုက်တယောက်နဲ့အမိတ်တစ်ခုထုတ်လိုက်တယ်ကျွန်တော်ရဲ့အမခံစစ်ဗိုလ်ချုပ်တွေကိုနေရာတီးတီးကိုဖြန့်ပြီးပို့လိုက်တာပေါ့တပ်ဖွဲ့တွေကိုလည်းတစစီခွဲပစ်လိုက်တယ်ပြီးတော့သူ့ရဲ့ယုံကြည်ရဆုံးဆွေမျိုးတော်ဆက်သူလီရှင်းကိုမြောက်ပိုင်းတပ်ကိုအုပ်ချုပ်ဖို့လွှတ်လိုက်တယ်ဒီသတင်းရွံမှုကိုရောက်လာတော့အဖိုးကြီးကျန်းကဒေါသထွက်လုံလို့သူ့လက်ထဲကပေါက်တူးကိုတောင်ကျိုးအောင်ချိုးပစ်လိုက်တယ်အကိုကြီးသူကတော့အကုန်လုံးကိုအမြင့်ပြတ်တတ်တော့မှာပဲညီကိုတွေလည်းတစစီကွဲကုန်ပြီးစစ်တပ်ကလည်းနာမည်ပဲကျန်တော့တယ်ရေလောင်းရင်အမြင့်ကိုလောင်းရတယ်လူလည်းအတူတူပဲကျွန်တော်အေးစစ်စစ်ပဲပြန်ပြောလိုက်တယ်အဲ့ဒီတုန်းကအဖိုးကြီးကျန်းနားမလဲခဲ့ပေမဲ့နောက်တော့သူ့သဘောပေါက်သွားပါတယ်လီရှန်ကအယမ်းမြန်တယ်လို့အယမ်းလဲရက်ဆက်တယ်ကျွန်တော်လူတွေကိုဖယ်ရှားလိုက်ရုံနဲ့မကဘူးစစ်လက်နက်တွေဟောင်းနှမ်းနေပြီဆိုတဲ့အကြောင်းပြချက်နဲ့ရိတ်ခါနဲ့လက်နက်ထောက်ပံ့မှုကိုပါအကြီးအကျယ်ရှော့ချပစ်လိုက်တယ်သူနဲ့ဝင်ကြီးချုပ်ရဲ့အမြင်မှာတော့ရန်သူတွေကကျွန်တော်လက်ချက်နဲ့ကြာရှုံးသွားပြီမို့10နှစ်အတွင်းစစ်ဖြစ်မှာမဟုတ်ဘူးတဲ့မြောက်ပိုင်းကစစ်တီ3သိန်းဆိုတာသူတို့အတွက်တော့ဇရိတ်စာကအကုန်ကြများတဲ့ဝင်တော့ဝင်ပိုးကြီးတစ်ခုလိုဖြစ်နေတာလေအခုတော့သူတို့ကအန်ရကင်းအောင်အမြင့်ပြတ်ရှင်းထုတ်နေကြတာပေါ့တက်မှုအစ်စ်လီရှင်းဆိုတာကလည်းနန်းတော်ထဲမှာရုံလိုက်တန်းကစားတာကလွယ်လို့တစ်သက်လုံးစစ်ပွဲကြီးကြီးမားမားတစ်ခါမှမတိုက်ဘူးတဲ့သူတက်ကိုရောက်ချင်းလောက်တာကစစ်ရေးလေ့ကျင့်တာမဟုတ်ဘူးသူ့လူတွေကိုနေရာပေးပြီးကျွန်တော်လူတွေကိုဖယ်ရှားတာပဲအရေးချင်းရှိလို့ယာတုတက်လာတဲ့အရာရှိငယ်တွေကိုအမျိုးမျိုးအပြစ်ရှာပြီးနှိပ်ကွပ်တော့တာပေါ့တက်လုံးမှာမကျေနပ်တဲ့တွေစူညံနေပေမဲ့လီရှင်းကအတင်းအဓမ္မဖိနှိပ်ထားတော့မြို့တော်အထိသတင်းမရောက်ဘူးဘရင်ကြီးစီကိုပို့တဲ့သတင်းမှာတော့နေဆက်ကငြိမ်သက်နေပါတယ်စစ်တီတွေလည်းအမိန့်ကိုနာခံကြပါတယ်ဆိုတဲ့စကားလုံးတွေပဲပါတာပေါ့လီရှန်ကတော့အရန်ကျဉ်နေတာပေါ့ရှောင်းကျူးဆိုတဲ့စုကိုသူလုံးဝနှုတ်ပြနိုင်ပြီလို့ထင်နေတာလေအဲ့ဒီအချိန်မှာပဲရွံမှုမှာတော့ကျွန်တော်ရဲ့ပထမဆုံးတီးနှံရေးသိမ်းပွဲကရောက်လာတယ်ရွှေဝါရောင်ပိန်းဦးတွေမြေကြီးတွေကတန်းစီထွက်လာတဲ့အခါတရွာလုံးပွဲတော်ဒီတလူကိုပျော်သွားကြတာဒီပိန်းဦးကိုပြုတ်စားရင်ချိုးပြီးနူးညံ့တယ်ကင်စားရင်တော့10အင်ကျော်အထိအနံ့ကမွေးနေတာပေါ့အဓိကကတော့ထွက်နှုံးကမယုံနိုင်တော့အောင်ကောင်းတာပဲတအိတ်ကစားရိတ်သိမ်းလိုက်ရင်မိသားစုတစုတစ်နှစ်ပတ်လုံးစားလို့ရတယ်နတ်မင်းကြီးရှောင်းကျူးကနတ်ပြည်ကဆင်းလာတာပဲရွာသားတွေကကျွန်တော်အတွက်နတ်စင်တွေတောင်စောက်ပေးကြတယ်ကျွန်တော်လည်းဘာပြောရမှန်းမသိတော့ဘူးဒါကြောင့်ဒီတီးနှံဆိုင်ကြီးကိုလူတိုင်းကိုအကုန်တင်ပေးလိုက်တယ်ပိန်းဦးလိုတွေကိုဝက်စာအဖြစ်သုံးလို့ရတယ်လို့ဝက်ချေးကိုလည်းမျိုးစာပြန်လုပ်လို့ရတယ်လို့ပါပြန်လုပ်လို့ရတယ်လို့ပြောပြလိုက်တယ်ပြီးတော့လေယာသုံးကရိယာအစ်စ်တွေနဲ့ရေဘေးဒဏ်ခံနိုင်မဲ့အိမ်ဆောင်ကြီးတွေကိုပါတင်ပေးခဲ့တာပေါ့နှစ်ပေါင်းရာနဲ့ချီပြီးစင်းရဲမွဲတည်ခဲ့တဲ့ဒီရွံမှုဒေတာဟာကျွန်တော်ရောက်လာတဲ့6လအတွင်းမှာတင်တိတိတတ်တာကိုစီကားလာတော့တယ်သူရှိုတွေကလည်းဒီအကြောင်းတွေကိုအသေးစိတ်တိုင်ကြတာပေါ့လီရှန်ကဒီသတင်းတွေကိုကြည့်ပြီးပို့ပြီးတော့ဇဝေဇဝါဖြစ်လာတယ်လူထုရဲ့ထောက်ခံမှုကိုယူနေတာပဲသူကဒီနီးလန်းတဲ့လူတွေကိုစီးယုံနေတာလားအရှင်မင်းကြီးဒါကပိုကြောက်ဖို့ကောင်းပါလေစစ်တီတယောက်မှမတုံးပဲလူတွေကိုသူ့ကိုနတ်ဖျားလိုကိုးကွယ်အောင်လုပ်နေတာပါဒါကစစ်တပ်နဲ့အာဏာပြတာထက်ပိုပြီးတော့အနေရများပါတယ်လီရှန်ကလည်းအဲ့ဒါကိုလက်ခံပြီးချက်ချင်းပဲရုံမှုစီကိုအမိတ်အစ်တစ်ခုလွှတ်လိုက်တယ်ကျွန်တော်ကိုတက်ကြီးရွယ်ဦးမိုးလို့ဂယုစိုက်တယောက်နဲ့ကူညီဖို့ဆိုပြီးစိုက်ပျိုးရေးအရာရှိတွေကိုလွှတ်လိုက်တာပေါ့ပြီးတော့ထွက်သမျှတီးနှံရဲ့သုံးပုံတစ်ပုံကိုအခွန်အဖြစ်ပေးဆောင်ရမယ်လို့လည်းသတ်မှတ်လိုက်တယ်ကူညီရဲဆိုတာထက်စောင့်ကြည့်ဖို့နဲ့အမျက်ထုတ်ဖို့လွှတ်လိုက်တာပါပဲ